လူမစုကွန်းအောင်ကိုင်လာပြူကဘာကျော်များမြမအရှာတလွာဟော်ရမေရရှုံးလိမ့်မယ်ဓမ္မမြည်နေကြီးတဲ့တော့ရွှေလန်းလေးပေါ့လဲရင်ရွှေရင်ကြောပြေးမဲ့တမောမောအလူမြေတလေးရွှေရောင်စင်ရွှေသရာတွေဝင်လို့ပေါ့မိကလေးများဟာထီအောင်လေးရတဲ့ချင်းဆုံးအလူတို့လေးကမိုးတို့ညံအောင်ဆိုတီလို့သူကလေးနဲ့ကလူနေပြန်ရွှေရိုးမြင်သူများလည်းပြောအလူရှင်ကြီးလည်းပြောရတနာစိတ်လည်းလူတော်ပြိသိပါမည်ဖြစ်လို့ပြောအလူရှင်ကြီးလည်းပြောမြင်သူများလည်းပြောရတနာစိတ်လည်းမင်္ဂလာပြိသိပါမည်ဖြစ်လို့ပြောဗတ္တကြီးကလည်းရွှေရောင်စင်းနဲ့ဆံဝကြီးကလည်းရွှေရောင်စင်းနဲ့ရွှေတရားတွေရွှေလူဝင်းတော်ရွှေလူကြီးရဲ့လူရှင်ပေါ်ကာလာလာများလည်းတော်တော်ချောတယ်ပြူတယ်များလည်းတော်တော်လာတယ်ရွှေလူကြီးကမြင်မြင်ဆိုင်ဆိုင်အားလုံးကြီးကငေးလူငိုင်း